ဒီဂျီဆဲအပါအဝင်စင်ကာပူအခြေစိုက်ဆက်သွယ်ရေးကုမ္ပဏီ၃ခုကမြန်မာနိုင်ငံမှာဆက်သွယ်ရေးကွန်ရက်အထောက်အကူပြုလုပ်ငန်းတွေမှာမြုပ်နှံလုပ်ကိုင်မှာဖြစ်တယ်လို့သိရပါတယ်။လုပ်ကိုင်မဲ့ကုမ္ပဏီတွေကတော့မြန်မာ Fiber Optic Communication Network Company Limited, Digicel Myanmar Tower Company Limited နဲ့ Apollo Towers Myanmar Limited တို့ဖြစ်ပြီးအစိုးရကုမ္ပဏီ၃ခုဟာဆက်သွယ်ရေးကွန်ရက်အထောက်အကူပြုလုပ်ငန်းတွေကိုမြန်မာတနိုင်ငံလုံးအတိုင်းအတာနဲ့ပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။မြန်မာနိုင်ငံမှာဆက်သွယ်ရေးဝန်ဆောင်မှုလုပ်ငန်းတွေကိုလုပ်ကိုင်ဖို့ Norway အခြေစိုက် Telenor ကုမ္ပဏီနဲ့ Qatar အခြေစိုက် Ooredoo ကုမ္ပဏီတို့ကိုဆက်သွယ်ရေးနဲ့သတင်းအချက်အလက်နည်းပညာဝင်ကြီးဌာနကနေဇန်နဝါရီလ31ရက်နေ့ကလိုင်စင်ပေးအပ်ခဲ့ပြီးတင်တာအောင်မြင်ခြင်းမရှိတဲ့ပြည်ပနိုင်ငံအခြေစိုက်ဆက်သွယ်ရေးကုမ္ပဏီအချို့ကလိုင်စင်ရကုမ္ပဏီနှစ်ခုနဲ့ပူးပေါင်းပြီးလုပ်ငန်းတွေလုပ်ကိုင်ဖို့အစီအစဉ်မှုတွေရှိနေတာဖြစ်ပါတယ်။အာရှရဲ့အကြီးဆုံးဆက်သွယ်ရေးကုမ္ပဏီတစ်ခုဖြစ်တဲ့ Singapore အခြေစိုက် Center,Singapore Telecommunication Limited ကုမ္ပဏီကလည်းမြန်မာနိုင်ငံမှာဆက်သွယ်ရေးလုပ်ငန်းတွေလုပ်ကိုင်ဖို့ကုမ္ပဏီဖွဲ့စည်းမှတ်ပုံတင်ခွင့်ကိုရရှိထားတယ်လို့သိရပါဗျ။မြန်မာနိုင်ငံမှာ2014ခုနှစ်ဇန်နဝါရီလ31ရက်နေ့အထိတည်ယူပို့ဆောင်ရေးနဲ့ဆက်သွယ်ရေးဆိုင်ရာလုပ်ငန်းတွေလုပ်ကိုင်ဖို့ခွင့်ပြုချက်ရယူထားတဲ့ရင်းနှီးမြှုပ်နှံမှုပမာဏစုစုပေါင်းဟာ American Dollar 1 Billion ကျော်ရှိပြီးအဆိုပါကုမ္ပဏီ၃ခုကနေရင်းနှီးမြှုပ်နှံငွေတွေထပ်မံဝင်ရောက်လာပါကအမေရိကန်ဒေါ်လာ1ဘီလီယံနီးပါးကိုရောက်ရှိလာနိုင်တယ်လို့သိရပါဗျ။